ယေရှုလေးမွေးဖွားခြင်းဣသရေလလူမျိုးတွေစောင့်နေခဲ့တဲ့မေရှုယာကယုဒပြည်ဗက်လင်မြို့မှာမွေးဖွားခဲ့ပါတယ်။မာရိကယေရှုကလေးကိုနွားစာခွက်ထဲမှာထည့်ထားတယ်။ကောင်းကင်မှာလည်းယေရှုရဲ့ဖွားမြင်ခြင်းကိုဝမ်းမြောက်စရာအဖြစ်ကြဲကြီးတစ်လုံးကတောက်ပလျက်ရှိတယ်။ဂါလိလဲအိုင်နာကနာဇရက်ရွာလေးမှာယောသက်ဆိုတဲ့လူတစ်ယောက်နေထိုင်နေယောသက်ကလက်သမားလုပ်တဲ့လူငယ်တစ်ယောက်ဖြစ်တယ်သူကမာရီလို့ခေါ်တဲ့အရန်ချစ်တဲ့ချစ်သူတစ်ယောက်ရှိတယ်ယောသက်နဲ့မာရီကဆေးဆက်ထားတဲ့သူတွေဖြစ်တယ်တရက်မှာမာရီစီဂါဗေလာဆိုတဲ့ကောင်းကင်တမန်ရောက်လာတယ်မာရီမင်းကမိမတွေထဲမှာကောင်းချီးခံရတဲ့သူဖြစ်တယ်။မကြခင်မှာသားမွေးဖွားလိုက်မယ်။အဲ့ဒီသားကိုအေမာနွေလာလို့ခေါ်ဆိုရမယ်။မာရိကကောင်းကင်တမန်စကားကိုကြားပြီးဘာလို့ရမှန်းမသိဖြစ်သွားတယ်။အဲ့ဒီကိစ္စကဘလို့ဖြစ်နိုင်မှာလဲ။ကျမကလက်မထက်ရသေးတဲ့အပြိုပဲဖြစ်တယ်။ဖျားသခင်ရဲ့ကျေးဇူးတော်အားဖြင့်တန်ရှင်သောဝိညာဉ်တော်ကမင်းနဲ့အတူရှိလိမ့်မယ်။ဖွားမြင်မဲ့ကလေးကဖျားရဲ့သားတော်ဖြစ်တယ်။မာရိကဂါပြေလာရှိမှဒူးထောက်ပြီးပြန်ပြေးတယ်။ဖျားရဲ့အလိုတော်အတိုင်းကျမအကျွမ်းမဲ့လိုက်နာပါမယ်။မကြခင်မှာပဲမာရိကကိုဝန်ရှိခဲ့တယ်။မာရိကယောသက်ကိုဒီအကြောင်းကိုသေချာပြောပြခဲ့တယ်။ယောသက်ကဖျားသခင်ကိုယုံကြည်တဲ့စိတ်နှလုံးရှိသူပဲဖြစ်ပါတယ်။သူကဆေးဆက်ထားတဲ့မာရိကကိုဝင်ရှိတယ်ဆိုတာသိပြီးအယမ်းလန့်သွားတယ်။သူကမာရိအရှက်မရအောင်တိတ်တိတ်ဆိတ်ဆိတ်ထွက်သွားဖို့စဉ်းစားတယ်။အဲဒီလိုဖြစ်ပြီးတရက်မှာကောင်းကင်တမန်ကယောသက်စီရောက်လာတယ်။မာရိကိုဇနီးအဖြစ်ဆောင်းလျှောက်ပါအဲ့ဒီကလေးကတန်ရှင်းတဲ့ဝိညာဉ်တော်ကြောင့်ဖြစ်တယ်။မွေးဖွားလာတဲ့အခါယေရှုလို့မှတ်ရမယ်။အဲ့ဒီနောက်မာရိနဲ့လက်ထပ်ခဲ့တယ်။အဲ့ဒီချိန်ဣသရေလကယောမရဲ့လက်အောက်မှာဖြစ်တယ်။မာရိကကလေးကိုမွေးဖွားခံနေအချိန်ဖြစ်ပြီးယောမဘုရင်ကလူတွေကိုမွေးရမြေကိုပြန်လာဖို့အမိန့်ပေးခဲ့တယ်။နိုင်ငံတော်မှာလူဦးရေဘယ်လောက်ရှိတယ်ဆိုတာကိုစစ်ဆေးဖို့ဖြစ်တယ်။ရဲနှင်းငယ်လောက်ကြာပြီးမာရီနဲ့ယောသက်ကဗယ်လင်မြို့ကိုရောက်ခဲ့တယ်။မာရီကမကြခင်ခလေးမွေးတော့မှာဖြစ်တယ်။ယောသက်ကဇနီးတင်နာဖို့အတွက်နေရာမြင်မြန်ရှာရတယ်။ဒါပေမဲ့တဲမဲ့နေရာအားလုံးပြည့်နေတယ်။အားလုံးကဇာတိကိုပြန်လာတာကြောင့်ပဲဖြစ်ပါတယ်။ညတညကအယမ်းမောင်မဲနေတယ်အခန်းငားလို့မရတဲ့ယောသက်နဲ့မာရိကမရမကနွားတိကုတ်မှာနေခဲ့ရတယ်ယောသက်ကနွားတိကုတ်ထဲမှာကောက်ရိုးတွေထည့်တယ်မာရိကိုအနားပေးထားတယ်အဲ့ဒီညမှာပဲဗလင်မြို့နွားတိကုတ်မှာကလေးတစ်ယောက်မွေးဖွားလာတယ်အမေမာရိကမွေးကင်းစကလေးကိုအနည်းနဲ့ပတ်ပြီးနွားစာခတ်ထဲမှာဂယုတစိုက်ထည့်ထားတယ်။ကလေးကအသက်ကလေးကိုရှူရင်းနှစ်ချက်ချက်အိတ်နေတယ်။ဒီကလေးကအပြစ်ရှိတဲ့သူတွေကိုကယ်တင်ဖို့လောကကိုဆင်းကြွလာတဲ့ယေရှုပဲဖြစ်ပါတယ်။လူဦးရေစရင်ကောက်ယူဖို့အတွက်ဗလင်မြို့ကိုသွားခဲ့တဲ့ယောသက်နဲ့မာရိဂါလိလဲပြည်နာဇရက်မြို့မှာရှိတဲ့ယောသက်နဲ့မာရိကမွေးရမြေကိုသွားရမယ်လူတွေအားလုံးဇာတိပြန်ပြီးလူဦးရေစရင်ကောက်ယူဖို့အတွက်ယောမဘုရင်ကအမိန့်ပေးတာကြောင့်ဖြစ်တယ်ယောသက်ကကိုဝင်ရှိနေတဲ့မာရိနဲ့ဗလင်မြို့ကိုသွားခဲ့တယ်သူတို့နှစ်ယောက်အဲ့ဒီကိုရောက်တဲ့အချိန်မှာမှောင်နေပြီဖြစ်တယ်။သူတို့ကအယမ်းပင်ပန်းပေမဲ့တဲရမယ့်နေရာကိုရှာမတွေ့ခဲ့ဘူး။အဲ့ဒီမှာလူတွေအရင်ရောက်ရှိနေတာကြောင့်ဖြစ်တယ်။